ကျရပေပူပြမှုဖန်စီမင်္ဂလာပါရှင် KTN Fan မြန်မာဘာသာရေဒီယိုအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ KTN Fan ပရိသတ်များနဲ့ Greeny ပြည်သူပြည်သားများအားလုံးဘင်းကင်းလုံခြုံပြီးကိုစိတ်ကျမ်းမာချမ်းသာခြင်းနဲ့အတူလူအင်စနာတွေပြွားကြပါစေလို့ KTN Fan အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်2024ခုနှစ်ဩဂတ်လ12ရက်တနင်္လာနေ့မနေ့ပိုင်း KTN Fan မြန်မာဘာသာရေဒီယိုအစီအစဉ်ကိုပြန်လည်စတင်ပေးနေပါပြီဒီကနေ့ရဲ့သတင်းအစီအစဉ်တွေကိုကျမပုံညာမာကတင်ဆက်ပေးပါမယ်။ဒီကနေ့မှာတော့သတင်းတွေထဲကမသက်ရှင်တဲ့ရေကိုသုံးဆွဲနေရတဲ့မိုးပြဲဆစ်ဆောင်တွေဝမ်ပြဲဝမ်လျှော်နဲ့အရေပြားရားနာမှုဖြစ်ပွားနေတယ်လို့သိရပါဗျ။တိုက်ပွဲဖြစ်ပွားနေတာကြောင့် Rigol Demon ဆိုပြီးတော့ဆူလမကြီးတစ်လျှောက်မသွားလာဖို့ KNDF ကအတိအပြီးထုတ်ပြန်ထားပါဗျ။နှစ်တောင်ဆစ်ဆောင်စခန်းမှာဆံရိတ်ခံပြလဲမှုနဲ့ကြုံတွေ့နေရပြီးအကူအညီတွေလိုအပ်နေပါတယ်။စားတဲ့သတင်းတွေအပါအဝင်ဒေသအတွင်းသတင်းတွေနဲ့အမျိုးသမီးကန်တာကနေပြီးတိုင်းတဘာမှာဘဝအတွက်အွန်လိုင်းဆေးရောင်းပြီးရှစ်ဆက်နေတဲ့ CDM ကျောင်းဆရာမဆိုတဲ့ဆောင်းပါးကိုကြားကြရမှာပါ။အဲဒီနောက်မှာတော့ Greeny ဒေသသွေးသေးတဲ့ချင်းတွေနဲ့ VOA နိုင်ငံတကာသတင်းတွေကိုဆက်လက်ကြားကြရဖို့ရှိပါတယ်။ခုချိန်ကစပြီးကန်ဒရာဝတီထိုင်းတင်မိကိုကျမနဲ့အတူမော်လီညာတို့ကတင်ဆက်ပေးပါမယ်။ Greeny B ဒီမွန်ဆိုမြို့နယ်အနောက်ဖက်ချမ်းမှာရှိတဲ့နှစ်တောင်ဆစ်ဆောင်စခန်းမှာဆံပြက်လက်မှုတွေနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်။အခုလိုဆံပြက်လက်မှုကိုမကြာခဏကြုံတွေ့နေရပြီးအလူရှင်တွေရောက်မလာနိုင်သေးတဲ့အချိန်တွေမှာနီးစက်ရာဆွေမျိုးတွေစီကနေချေးယူစားတောင်းနေရတယ်လို့သိရပါတယ်။ဆစ်ဆောင်ကော်မတီတွေစီမှာအမှန်တကယ်ဆံပြက်လက်နေကြောင်းထောက်ခံစာနဲ့အတူနီးစပ်ရာအသင်းဖွဲ့တွေစီမှာအကူအညီတောင်းခံရတယ်လို့ဆစ်ဆောင်အမျိုးသမီးတူဦးဖြစ်တဲ့ဒုံငိမ့်ကပြောပြပါဗျ။အခြေခံရိတ်ခါဖြစ်တဲ့ဆံကိုသာအဓိကလိုအပ်နေကြတာဖြစ်ပြီးဟင်းစားအနေနဲ့ရာသီပေါ်ဟင်းသီးဟိရွက်တွေကိုချက်ပြုတ်တယ်လို့အဲဒီဆစ်ဆောင်စခန်းကအမျိုးသမီးတူဦးကပြောပါဗျ။အလူရှင်တွေလာရောက်ကူညီတာရှိပေမဲ့သမိသားစုကိုဆန်နှပြီတာပေးနိုင်တာကြောင့်မိသားစုဝေးဥယေများတဲ့အိမ်ထောင်စုတွေအနေနဲ့အဆင်မပြေမှုတွေပိုများတယ်လို့ဆိုပါတယ်။နှစ်တောင်ဆစ်ဆောင်စခန်းမှာအိတ်ချေတရာနီးပါးရှိပြီးလူဥယေ400ကျော်နေထိုင်ကြတယ်လို့သိရပါတယ်။ Greeny B Loyal Demo ဆိုကိုဆက်သွယ်ထားတဲ့ပြည်တော်စုလမ်းမကြီးနဲ့ဆက်ဆက်တဲ့လမ်းပိုက်တွေမှာနှစ်ဖက်တိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေတဲ့အတွက်ပြည်သူတွေအနေနဲ့အဲ့ဒီလမ်းကိုအသုံးပြုသွားလာခြင်းမပြုလုပ်ဖို့ Greeny မျိုးသားများကာကွယ်ရေးတပ် KNDF ကပြီးခဲ့တဲ့ August 9ရက်နေ့မှာအသိပေးထုတ်ပြန်ထားပါတယ်။ဒီတိုင်းတလောက်တော့ကျွန်တော်တို့အနေနဲ့ဒီစစ်စင်ရေးတွေမှာဟိုလူထုတွေကိုမတွားတဲ့နေရာမှာတွားဖို့အမြင်ပြမှာပြောနေရတယ်ရှိတယ်။ဘာပြောမလဲ။တချို့ပြောနေရရှိမှတချို့လူထုကကျွန်တော်တို့မသိလိုက်တဲ့အချိန်မှာဝင်သွားလိုက်တယ်ပေါ့နော်။အဲ့ခါတွေမှာစကောင်စီကထွက်ပြစ်တာမျိုးတွေရှိတယ်။ KNDF ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောဆိုထားတာပါ။ဖြတ်တန်းသွားလာမိတဲ့အရက်သားပြည်သူတွေကိုတားဆီးစစ်ဆေးခြင်းမရှိသလိုမင်းမြန်းမှုမရှိဘဲစကောင်စီကပြစ်ခတ်မှုတွေလှုံ့ဆော်နေတာကြောင့်အခုရက်ပိုင်းတွင်အကြောင်းမဲ့တည်ဆုံရတဲ့အရက်သားလူထုတွေရှိတယ်လို့လည်းပြောဆိုထားပါတယ်။ပြစ်ခတ်ခံရတဲ့ပြည်သူစီရင်ကိုတော့အတိအကျမသိရသေးဘူးလို့ဆိုပါတယ်။လွိုင်ကော်မြို့ပေါ်ကမိုင်လုံးရွာသားရှိနံပါတ်ဝါထူထူငါသက်စိုက်ကွေးတုံဒေါ်ဆန်ဘိုးနဲ့ပန်ကန်းရက်ွက်တလျှောက်ကျေးရွာတွေမှာပြီးခဲ့တဲ့ဇွန်လလကစပြီးထောက်လျှောက်တိုက်ပွဲဖြစ်ပွားနေတာပါလက်တလောစီရီအခြေအနေတွေကြောင့်အဲ့ဒီရက်ွက်ကျေးရွာတွင်းကိုဝေထွက်သွားလာတာတွေနေအိမ်ပြန်ကြည့်တာတွေတက်စီပြန်လဲဝေရောက်တည်ယူတာတွေကိုမပြုလုပ်ကြဖို့ KNDF ကမြစ်တာရခံထားပါတယ်ပြီးခဲ့တဲ့ဇွန်လအတွင်းကမိုးပြေရေကာတာရေဖောက်ချမှုကြောင့်ရေပင်းသိမ်းရှောင်နေရတဲ့မိုးပြေစစ်ပေးရှောင်ပြည်သူတွေဟာမသက်ရှင်တဲ့ရေကိုသုံးဆွဲနေရပြီးလက်ရှိမှာတော့ဝမ်ပြေဝမ်လျှော်နဲ့အရေပြားရားနာတာတွေဖြစ်နေတယ်လို့စစ်ပေးရှောင်ရေကူညီဆောင်ရွက်သူတွေစီကနေသိရပါတယ်။သိမ်းရှောင်ဖို့နေရာမရှိတဲ့စစ်ပေးရှောင်တွေဟာစပါးဆိုင်ခင်အနီးနားမှာနေထိုင်ကြတာဖြစ်ပြီးရှိတဲ့ရေကိုသာအသုံးပြုနေရတာကြောင့်စစ်ပေးရှောင်10ဦးမှာခုနှစ်ဦးဟာရာရင်မှုတွေဖြစ်နေတယ်လို့ဆစ်ဆောင်အရေးကူညီဆောင်ရွက်နေတဲ့ထုံးမြန်မာဒိုနေရှင်အဖွဲ့ဝေတူကကန်ဒရာဝတီထိုင်းကိုပြောပါရယ်
သူတို့ကစဘာခင်းနေရရေကိုချိုးရင်လဲစဘာတွေကရေမြုပ်တာကြတော့အဲစဘာခင်းမဲ့စဘာခင်းနဲ့ဒီရေတွေနဲ့ထိတာကြပြီးတော့အချွဲတွေဖြစ်တယ်ပေါ့နော်အဲ့ဒီစဘာခင်းနေရရေတွေထိလို့ရေချိုးလို့ဟောဖြစ်ရင်လဲအရေပြားဟောပါပေါ့နော်ဒီဘူးတွေဖိတ်နေအများကြီးပဲထွက်တယ်နောက်တစ်ခုကကြတော့ချောင်းပေးမှာရှိတဲ့ရေကိုတောက်သုံးတာတို့ချိုးတော့ဖြစ်ရင်လဲအဲဘယ်လိုဖြစ်လဲဆိုဝမ်းပြဝမ်းရှော့တို့ရေမတက်ဘူးလေရည်ပင်းသစ်စပေးရှောင်တွေဟာဇာတောက်ရည်အပြင်ဆေးဝါးလေးလိုအပ်နေတယ်လို့ဆစ်ရှောင်အမျိုးသမီးတူကပြောပါတယ်။ကျေးရွာတချို့မှာကွင်းစင်းပြီးတွေ့ရှိမှုအရာရည်ပင်းသစ်စပေးရှောင်ပြည်သူတွေဟာနေမကောင်းဖြစ်မှုတွေလည်းရှိနေတယ်လို့ကယန်းအမျိုးသမီးအဖွဲ့အစည်း KYWO ရဲ့အတောင်ဝန်ရှိသူတူကပြောဆိုထားပါတယ်။အဒီရေတွေတုံးရတဲ့ဒီရေတွေဖြတ်သွားဖြတ်လာအလုံးရတဲ့ဆိုရင်တော့တေချာရဲ့ကျွန်မတို့ရရန်ချင်းနေပါရင်တော့ဖြစ်မှာပဲပေါ့နော်အခုလက်တချို့ကတော့ဒီရရန်ချင်းအဆင်တည်မဟုတ်ပဲနဲ့နေလို့တိတ်မကောင်းဘူးဆိုတာမျိုးတွေတွေ့ရတဲ့အနေအထားမျိုးတွေတော့ရှိတယ်ပေါ့နော် KYWO ရဲ့စီရင်အရာရေပင်းသစ်မူပြဲစစ်ပေးရှောင်ဦးရဲ့2000ကျော်ရှိနေပြီးအရေးပြားရာနာမှုအတွက်လိမ့်စီစေဝါအပြင်တောင်းရည်သက်ဇာနာရိတ်ခါနဲ့အမှုအကာတွေလိုအပ်နေဆဲဖြစ်တယ်လို့သိရပါတယ်ကန်ထရာဝတီထိုင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကနေဝတီထိုင်းသတင်းဌာနကနေထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဗီဒီယိုအစီအစဉ်တွေနဲ့ FM ရေဒီယိုအစီအစဉ်တွေကိုပရိသတ်တွေအနေနဲ့တစုတစည်းတဲ့ကြည့်ရှုချင်တဲ့ဆိုရင် www.kannadavadithai.org website မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်အင်္ဂလိပ်ဘာသာနဲ့ဖတ်ရှုမယ်ဆိုရင်တော့ www.kitinews.org website မှာဝင်ရောက်ဖတ်ရှုလို့ရပါတယ်ဒါရီပြင်ကနဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာ YouTube နဲ့ Instagram တွေမှာလည်းသတင်းဗီဒီယိုတွေကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာKTF Radio အစီအစဉ်တွေကို Green Nee ပြည်တွင်းဒမော့ဆောင်နယ်ဖရိုဆွန်မြို့နယ်မှာ FR Radio Line 108 MHz မဲဆဲမြို့နယ်မှာ 95.8 MHz ထိုင်း Green Nee နဲ့ဆက်မှာတော့ 100 MHz နဲ့နေ့စီဖဲယူနားဆင်နိုင်ပါပြီ။ Canary Thai ရဲ့လူမှုကိုရက်စာမျက်နှာနဲ့ YouTube Channel တွေမှာလည်းပြန်လည်နားဆင်နိုင်သလို Canary Thai ရဲ့ Website ဖြစ်တဲ့ www.canarythai.org မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်။KTFM ကနေပြီးဆက်လက်အသံလွှင့်နေပါတယ်။ BNI Media Group ကဒေတာအတွင်းသတင်းတွေကိုတင်ဆက်ပေးပါမယ်။တရုတ်မြန်မာနယ်စပ်မူဆယ်မြို့ကိုရောက်ရှိနေတဲ့ရမခတိုင်းမှုကိုညီနောင်မဟာမိတ်တပ်ကလက်နက်ချဖို့ကြံလာပြီးနောက်တနတ်တန်နေစတင်ထွက်ပေါ်လာတယ်လို့သိရပါတယ်။အရှိန်မြောက်တိုင်းစစ်ဌာနချုပ်ရမခဘုံမူချစ်စိုးလိုက်ကိုညီနောင်မဟာမိတ်တပ်ကလက်နက်ချဖို့ကြံလာခဲ့တဲ့တည်းဟာဒီကတော့ August လရှိရနေ့မှာထွက်ပေါ်ခဲ့တယ်လို့တတိယအရေးအမြင့်တွေကပြောဆိုကြပါတယ်။အဲဒီထွက်ပေါ်လာပြီးတဲ့နောက်မှာတရုတ်မြန်မာနယ်စပ်မူဆယ်မြို့မှာ August လရှိရနေ့ညနေ 9:00 ဝန်းကျင်စစ်ကောင်စီရဲ့တပ်စခန်းနီးရမခ69အနီးမှာတနက်ပစ်ခတ်တံတွေကြားနေရပြီးလူထုတွေတိုက်ပွဲဖြစ်လာမှာကိုစိုးရိမ်နေကြတယ်လို့မူဆယ်ဒေသခံတွေကပြောဆိုကြပါတယ်။မူဆယ်မြို့တိုက်ပွဲမဖြစ်ဖို့အရေးဟာလာရှိုးရမခတိုင်းမူတီဘူမူချုပ်စွန်းနိုင်ရဲ့အဖြစ်ပေါ်မူတည်နေတယ်လို့လည်းစစ်ရေးတတိယအရေးမြေတွေကပြောဆိုကြပါတယ်။လာရှိုးမြို့မှာရှိတဲ့ကိုကက်အရှင်းမြောက်စစ်ဌာနချုပ်ရာမခကိုပူပေါက်တပ်တိုက်ခိုက်နေတဲ့အဲ့ဒီကာလတွင်တိုင်းမူဖြစ်သူဘူချုပ်စွန်းတဲဟာဖြုတ်ချခံခဲ့ရပြီးမူဆဲမှာအထိုင်ချနေတဲ့တပ်မတ်69တပ်မှုဘူမူချုပ်စွန်းလိုက်ကိုအစားထိုးခတ်အပ်ခဲ့တာပါ။မူဆဲမြို့မှာစစ်ရေးဖြစ်လာမယ်ဆိုရင်ပြည်သူတွေအနေနဲ့အဖက်ဖက်ကစိုးရိမ်ပူပန်နေရကြောင်းအရင်လာရှိုးနှက်မတူနှက်ခမ်းနဲ့တခြားဒေသမှာတိုက်ပွဲဖြစ်ပွားနေတာကြောင့်ပြည်သူများစုဟာမူဆယ်ဘက်ကိုရွှေ့ပြောင်းနေထိုင်ကြပါတယ်။မူဆယ်မြို့ဟာတရုတ်နိုင်ငံနဲ့နယ်စပ်မြို့ဖြစ်ပေမဲ့အရေးအကြောင်းဖြစ်လာမယ်ဆိုရင်တရုတ်ဘက်ကိုဝေရောက်ဆက်ရှောက်ဖို့ခက်ခဲနေတယ်လို့ဒေသခံတွေကပြောပါတယ်။တရုတ်ဘက်က COVID-19 ကူးစက်ရောဂါကြောင့်တရုတ်မြန်မာနယ်စပ်ထိနေတဲ့နေဆက်မြေကိုခြံစည်းရိုးခတ်လိုက်ပြီးနောက်ပိုင်းမှာတိုင်းရင်းသားလက်နက်ကိုင်တွေနဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားခဲ့မယ်ဆိုရင်နေဆက်ဒေသမှာနေထိုင်တဲ့ဒေသခံတွေအတွက်ထွက်ပြေးသိမ်းရှောင်ဖို့ခက်ခဲနိုင်တယ်လို့မူဆယ်မြို့ခံတွေကပြောဆိုကြပါတယ်။
ပြီးခဲ့တဲ့တစ်ဆယ်နှစ်ဆက်ခွန်စစ်စီဖရမပိုင်ကာလမှာမုံဆယ်မျိုးပတ်ပတ်လည်လည်မှာရှိတဲ့ဒေတာအားလုံးကိုညီနာမဟာမိတ်တုံးဖွဲ့နဲ့ KIA ကတိမ့်ပိုက်ထားတာကြောင့်လက်ရှိစစ်ကောင်စီထိန်းချုပ်ထားတဲ့မုံဆယ်ကိုမဟာမိတ်တပ်တွေတိုက်ခိုက်သိမ်းပိုက်ဖို့လွယ်ကူတဲ့အနေအထားဖြစ်နေတယ်လို့ဆိုပါတယ်။ရခိုင်ပြည်တန်တွဲမြို့ကိုပြီးခဲ့တဲ့ဇူလိုင်လအတွင်းကအရခတ်တပ်
အဲ့ဒီအထဲမှာနိုင်ငံရေးအကျဉ်းသား40တဦးပါဝင်ကသူတို့ကိုဩဂုတ်လ6ရက်နေ့ကနေစပြီးမိသားစုစီကိုလွှဲပြောင်းပေးနေတယ်လို့သိရပါတယ်။ဒါအပြင်နိုင်ကျင်း40တဦးကို ULA AA ရဲဖက်အုပ်ချုပ်ရေးဖက်ဆိုင်ရာတာဝန်ရှိသူတွေကအချက်အလက်တွေကောင်းယူပြီးလိုအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေနဲ့အရေးပေါ်လိုအပ်ချက်ကူညီမှုတွေကိုလည်းလှုံ့ဆော်ပေးခဲ့တယ်လို့သိရပါတယ်။ AA အနေနဲ့အကျဉ်းသားတွေကိုကင်ထုတ်နေစဉ်အတွင်းမှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်9ဦးသေဆုံးခဲ့ပြီးနောက်ထပ်နိုင်ကျင်း2ဦးဟာလည်းပြင်းထန်ဒဏ်ရာတွေကြောင့်ဈေးကူတနေစဉ်မှာပဲသေဆုံးသွားခဲ့တယ်လို့သိရပါတယ်။တန်သွဲအကျဉ်းထောင်မှာစစ်ကောင်စီကမတရားဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေအပါအဝင်ခိုးဆိုးလူရဲမှုလူတက်မှုမှုရေးစေဝါမှုစတဲ့အရာစုဝတ်မှုတွေကိုကျူးလွန်ပြီးပြစ်ဒဏ်ချခံရတဲ့အကျဉ်းသားတွေလည်းရှိတာပါ။နိုင်ငံရေးအကျဉ်းသားတွေမဟုတ်တဲ့အကျဉ်းသားတွေကိုဆက်လက်ထိန်းသိမ်းထားပြီးအဲ့ဒီအကျဉ်းသားတွေကျူးလွန်ခဲ့တဲ့ပြစ်မှုတွေကိုပြန်လည်စစ်ဆေးနေကတရားနည်းလမ်းကြကြကင်တွယ်ဆောင်ရွက်သွားမယ်လို့အေအေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တန်သွဲမြို့မှာရှိတဲ့စကောင်စီရဲ့တပ်စခန်းအလုံးငက်ပလီမစင်လီစိန်တန်သွဲဟိုတယ်စုံအပါဝင်နေရာအများစုကိုအရခတ်တပ်တော်ကဇူလိုင်လ16ရက်နေ့မှာအပိသက်သိမ်းပရရှိထားတာပါသို့ပေမဲ့တန်သွဲမြို့နယ်မှာကျွင်းတန်စခန်းတွေဖြစ်တဲ့မောင်ရွှေလေးရေတပ်စခန်းကိုဆက်လက်တိုက်ခိုက်နေပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကိုမိတိလူမျိုးမီဒီမပုတ်တဲ့ကင်ဆောင်ထားသူမျိုးလွတ်လွတ်လပ်လပ်ဝေထွက်သွားလာနိုင်ပြီလို့မြို့နေပြည်သူတွေကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေမှာမြို့ကိုတင်းယူထားတဲ့ကိုကတ်အဖွဲ့ MMDAA ကနယ်မြေရှင်းလင်းရေးလုပ်ငန်းတွေဆောင်ရွက်နေတာကြောင့်ဩဂတ်စ်လ9ရက်နေ့နနက်ပိုင်းချိန်မှာပြည်သူတွေကိုဝေခွေပေးခဲ့တာပါ။ပြီးခဲ့တဲ့ရက်ပိုင်းတွေမှာလာရှိုးမြို့ကို73မြေဆောင်ရလာနာနိုင်မပုတ်တဲ့တွေကိုသာဝေခွေပြုပြီးဗမာတိုင်းရင်းသားလက်မခံဘူးလို့စစ်ကောင်စီဝါဒဖြန့်မီဒီယာတွေမှာဖော်ပြထားပေမဲ့ရှေ့တန်းစစ်မြေပြည်တည်အရေးမြေတွေကမဟုတ်ဘူးလို့ပြောဆိုကြပါတယ်။လာရှုမျိုးကိုဝေခွေပေးပြီးဆိုပေမဲ့လေချောင်းနဲ့လက်နေကြီးအန်ဒီတွေကိုစိုးရိမ်နေရတာကြောင့်အပိသက်နေထိုင်ဖို့မဖြစ်နိုင်သေးဘူးလို့ခေတ္တပြည့်စည်ပြလာယူသူတွေကပြောပါတယ်။လာရှုမျိုးမှာတိုက်ပွဲငြိမ်သက်နေတာဟာ9ရက်ခန့်ရှိနေပြီဖြစ်ပြီးအဲ့ဒီရက်ပိုင်းတွင် MNDAA ကမြို့နေပြည်သူတွေရဲ့ပူပေါင်းဆောင်ရွက်မှုနဲ့မြို့ရေးစီပေတန်းရာခန္ဓာတွေမှာဆောင်ရွက်ခဲ့တယ်လို့ဆိုပါရယ်။လာမယ့်ရက်ပိုင်းတွေမှာလည်းလာရှုမြို့မှာ MMDAA ကတရားဥပဒေစိုးမိုးရေးအုပ်ချုပ်ရေးတရားပြုရေးတရားစီရင်ရေးလုံခြုံရေးပညာရေးကျန်းမာရေးဖွံ့ဖြိုးရေးစတဲ့ခန္ဓာအလုံးကိုဆက်လက်ဖော်ဆောင်သွားမယ်လို့လည်းတာဝန်ရှိသူတွေကပြောဆိုကြပါရယ်။ဆွအာနာသိမ့်မှုကြောင့်လက်နက်ကင်ပဋိပက္ခတွေမြင့်မာလာတဲ့အမျှပြီးခဲ့တဲ့နှစ်နောက်ဆုံး၄လအတွင်းတိုင်းဒေသကြီး၃ခုမှာစစ်ကောင်စီရဲ့တော်လှန်ရေးအင်အားစုတွေနဲ့စစ်ရာဇဝတ်မှုနဲ့လူခွေရေးချိုးဖောက်မှုပေါင်း900ကျော်ရှိခဲ့တယ်လို့ PMCSG ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ပြီးခဲ့တဲ့နှစ်စက်တင်ဘာလ၃ရက်နေ့ကနေဒီဇင်ဘာလ30ရက်နေ့အထိရန်ကုန်တိုင်းစကိုင်းတိုင်းနဲ့မကွေးတိုင်းကခရိုင်9ခုမှာကောက်ယူထားတဲ့စစ်ကောင်စီတပ်NUG MOD လက်အောက်ကပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေရဲ့ချိုးဖောက်မှုပေါင်း908ကြိမ်ခန့်ရှိခဲ့တာပါပြည်သူကူညီပေးရေးအဖွဲ့ PMCSG ရဲ့ကောက်ယူထားတဲ့အချက်လက်တွေအရရန်ကုန်တိုင်းကရန်ကုန်အရှေ့ပိုင်းခရိုင်ရန်ကုန်အနောက်ပိုင်းခရိုင်စကိုင်းတိုင်းကကလေးခရိုင်စကိုင်းခရိုင်မုံရွာခရိုင်ရမပေခရိုင်နဲ့မကွေးတိုင်းကကန့်ကောခရိုင်တို့မှာကောက်ယူထားတဲ့အချက်လက်တွေဖြစ်ပါတယ်PMCSG ရဲ့အချက်အလက်တွေအရရန်ကုန်တိုင်းမှာ145ကျိန်၊မကွေးတိုင်းမှာ94ကျိန်၊စကိုင်းတိုင်းမှာအများဆုံးနဲ့266ကျိန်ဖြစ်ပြီးအဲ့ဒီအထဲမှာစစ်ကောင်စီတပ်နဲ့လက်ဝေခံအဖွဲ့တွေဖြစ်တဲ့ပြည်သူ့စစ်အဖွဲ့တွေရဲ့ချိုးဖောက်မှုပေါင်း400ကျော်အထိရှိခဲ့တာပါ။သ
တစ်ဖက်မှာလည်းအမျိုးသားညီညွတ်ရေးအစိုးရ NUG MOD ကာကွယ်ရေးဌာနလည်းအောက်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ဒေသအခြေဆိုင်ကာကွယ်ရေးတပ်ဖွဲ့တွေရဲ့လူအခွင့်အရေးချိုးဖောက်မှုပေါင်း98ချိန်အထိရှိခဲ့ပါတယ်။ပြည်သူ့ကူညီပေးရေးအဖွဲ့ရဲ့တာဝန်ရှိသူတဦးဖြစ်တဲ့ကိုရောလီကတော်လည်ကြီးအားစုတွေရဲ့လူအခွင့်အရေးချိုးဖောက်မှုတွေဟာ NUG MOD ဝန်ကြီးဌာနကတားမြစ်ထားပေမဲ့လက်တွေ့မြင်ပြီးမှလိုက်နာမှုမရှိဘဲ NUG ရဲ့ထိန်ချောင်းမှုအားနည်းနေတယ်လို့တန်လွေထိုင်းကိုပြောပါရယ်။တစ်ဖက်မှာလည်းစစ်ကောင်စီတပ်နဲ့ပြည်သူ့စစ်အဖွဲ့တွေရဲ့လက်ချက်တွေကြောင့်လေးလအတွင်းအရတားပြည်သူ384ဦးသေဆုံးခဲ့ပြီးဘာသာရေးအဆောက်အအုံပါဝင်နေအိမ်960လုံးပျက်စီးခဲ့တယ်လို့သိရပါရယ်။PMCSG အဖွဲ့ဟာဒီအစီအရေးခံစာကိုမြေပြင်ကွင်းဆင်းပြီးတည်င်းအချက်လက်ကောက်ယူတာယုံကြည်ရတဲ့တည်င်းဌာနတွေရဲ့အချက်လက်တွေကိုကိုးကားတာပြည်မှုကျူးလွန်ခံရသူတွေရဲ့မိသားစုတွေကိုအွန်လိုင်းဒါမှမဟုတ်ဖုန်းနဲ့ကိုယ်တိုင်ဆက်တွေ့မေးမြန်းထားပြီးတော့မှပြုစုထားတဲ့အချက်လက်တွေဖြစ်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့2023ခုနှစ်ဩဂုတ်လ10ရက်နေ့ကနေအခုနှစ်ဇန်နဝါရီလ30ရက်နေ့အထိစကိုင်းတိုင်းနဲ့မကွေးတိုင်းကခရိုင်၅ခုမှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်တွေရဲ့စစ်ရာဇဝတ်မှုနဲ့လူအခွင့်အရေးချိုးဖောက်မှုပေါင်း634ကြိမ်ရှိခဲ့တယ်လို့ PMCSG ရဲ့အချက်အလက်တွေအရသိရပါတယ် VNI Media Group ကသတင်းတွေကိုနှာစင်ခဲ့ရတာပဲဖြစ်ပါတယ်ဂရနီပြည်တွင်းကဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုမျှဝေချင်တာတောင်းဆိုချင်တာပြောင်းလဲစေလိုတာတွေနဲ့ပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုပြန်လည်မျှဝေပြောပြပေးချင်တယ်ဆိုရင်ကနယောက်ဒီထိုင်းရဲ့လူထုစာလွှာအစီအစဉ်မှာပေးပို့စာကနေတဆင့်ပါဝင်နိုင်ပါတယ်။တင်းရဲ့ပေးပို့စာကိုကနယောက်ဒီထိုင်းရဲ့ Facebook Messenger ကပဲဖြစ်စေ ktfmbamis@gmail.com ကိုစာရေးတာပေးပို့တာဖြစ်စေပြုလုပ်နိုင်ပါတယ်။signal ဒါမှမဟုတ် telegram ကနေတဆင့်ရေးသားပြဖို့ချင်တယ်ဆိုရင်တော့အပေါင်း6685881411ကိုရေးသားပြဖို့နိုင်ပါတယ်ခင်ဗျာဒီအစီအစဉ်ကိုအပတ်စဉ်စနေနေ့မှာလူထုတွေပြဖို့လာတဲ့စာလွှာတွေကိုပြန်လည်ဖတ်ကြားပေးမှာဖြစ်ပြီးတော့တက်ဆိုင်ရာတွေဘက်ကနေပြန်လည်ဖြည့်ကြားချင်တယ်ဆိုရင်လူထုစာလွှာအစီအစဉ်ကနေတဆင့်ပြန်လည်ပြဖို့ဖြည့်ကြားနိုင်ပါတယ်ခင်ဗျာမကင်းတဲ့အပြူအမူတွေကဘာတွေလဲ?မိုင်းနဲ့အသုံးပြုပြီးမပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေဒါမှမဟုတ်ပုံမှန်မဟုတ်တဲ့အရာဝတ္ထုပစ္စည်းတွေကိုဂိုင်းတွဲတာ၊နေရာရွှေ့တာ၊တုပ်နဲ့ထိုးတာ၊ရေနဲ့လောင်းတာ၊မီးရှို့တာ၊ခြေထောက်နဲ့ကန်တာမျိုးနဲ့အနီနာရက်ကပ်ပြီးတော့ကြိရှုဖို့ကြိုးစားတာတွေကိုလုံးဝမလုပ်သင့်ပါဘူး။ပုံမှန်မဟုတ်တဲ့အရာဝတ္ထုတွေကလည်းထောင်ချောင်းမိုင်းတွေဖြစ်နေနိုင်ပါတယ်။ဒါအပြင်မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေရှိနေနိုင်တဲ့လေယာဉ်မြေမှာထုံရက်စိုက်ပျိုးတာမီးရှို့တာတွေကလည်းအန်ဒီယံမကင်းတဲ့အပြုအမူတွေဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့မြေကြီးတွေကိုတုတ်ချောင်းရှည်နဲ့ထိုးစိုက်ပြီးမိုင်းရှိမရှိစမ်းသပ်တာမျိုးကိုလုံးဝလုံးဝမလုပ်သင့်ပါဘူး။အဲ့ဒီလိုလုပ်တဲ့အခါမှာမြေမြုပ်မိုင်းကိုမတော်တဆထိမိပြီးတော့ပေါက်ကွဲနိုင်ပါတယ်။မိမိကိုယ်တိုင်လည်းအန်ဒီယံကဲမှမိမိမိသားစုဝင်တွေကိုလည်းဆက်လက်စောင့်ရှောက်နိုင်မှာဖြစ်လို့အန်ဒီယရှိတဲ့အပြုအမူတွေကိုမလုံမိဖို့အရေးကြီးပါတယ်ဒီတပတ်ရဲ့အမျိုးသမီးကန်တာကနေပြီးတိုင်းတပားမှာဘဝအတွက်အွန်လိုင်းဆေးရောင်းပြီးရှစ်ဆက်နေတဲ့ CDM ကျောင်းဆရာမအကြောင်းကိုမော်လီမြာကတင်ဆက်ပေးပါမယ်မနေ့စောစောမိသားစုတွေစားတော့ဖို့ချက်ပြုတ်ပြင်ဆင်ပြီးကျောင်းပို့ဖို့တမင်းငယ်ရဲ့လက်တစ်ဖက်ကိုဆွဲကခြံထဲကနေထွက်လာတဲ့မြင်ကွင်းကတော့တချိန်ကကျောင်းစာသင်ခန်းထဲမှာသူမကိုယ်တိုင်ကျောင်းသားကျောင်းသူတွေကိုစာသင်ပေးနေတဲ့သူဖြစ်တယ်ဆိုတာယုံတန်းတစ်ခုလို့ဖြစ်နေမှာပါသူမကတော့စစ်အာဏာမသိခင်အထိသူမဝါသနာပါတဲ့ကျောင်းဆရာမဘဝနဲ့ရိုးရှင်းစွာဖြတ်တန်းခဲ့တဲ့အသက်39နှစ်အရွယ်မအင်ကြီးနာမည်လွဲပဲဖြစ်ပါတယ်2021ခုနှစ်စစ်တပ်အာဏာသိမ်းတာကိုလက်မခံနိုင်ပဲအကြမ်းမဖက်အာဏာဖီဆန်ရေး CDL လှုပ်ရှားမှုမှာပါဝင်ခဲ့ပါတယ်ဆရာနာရှင်ဆိုရလုံချီလုံချီဆရာနာရှင်ဆိုရလုံချီလုံချီ
ငိမ့်ချမ်းစွာဆန္ဒပြခဲ့ကြတဲ့ပြည်သူတွေကိုစစ်ကောင်စီကနေပြီးအကြမ်းဖက်ဖြိုခွဲတာဖမ်းဆီးမှုတွေကိုပြုလုပ်တာတွေကြောင့်2021ခုနှစ်မေလ21ရက်နေ့မှာဂရီနီပီကပြည်သူတွေဟာရှိတဲ့လက်နက်နဲ့စစ်ကောင်စီကိုပြန်လည်ခုခံတော်လာခဲ့ကြပါတယ်။အဲ့ဒီအချိန်ကစပြီးဂရီနီမှာတိုက်ပွဲပြင်းထန်လာခဲ့တာနဲ့အမျှမအင်ဂျင်ဟာ CDN တစ်ခုတည်းမဟုတ်တော့ဘဲသူမတတ်နိုင်တဲ့ဘက်ကနေတော်လာရေးရဲဘော်တွေကိုကူညီပေးခဲ့ပါတယ်။2022ခုနှစ်သူမနေထိုင်ခဲ့တဲ့လွိုင်ကော်မြို့မှာတိုက်ပွဲမဖြစ်သေးတာကြောင့်ရဲဘော်တွေကိုကူညီပေးနေတဲ့သူမကိုစစ်ကောင်စီရဲ့စောင့်ကြည့်မှုခံရပါတော့တယ်။အဲ့ဒီချိန်ကစပြီးထိုင်းနိုင်ငံဘက်ကိုတင်းရှောင်ခဲ့တယ်လို့သူမကပြောပြပါတယ်။နီဆာရတဲ့မိတ်ဆွေကနေပြီးတော့မှအတိပေးလာတယ်။ဟိုတွာလာဆင်ချင်းသူများစောက်ကြည့်နေတယ်ဗောနော်စောက်ကြည့်နေတယ်။အာနင်းအကြောင်းကိုနည်းနည်းလေးစုံစမ်းနေတယ်ဆိုပြီးတော့မှကျမရဲ့ဇာတိမျိုးကနေပြီးတော့မှအတိမိတ်ဆွေကနေပြီးတော့မှသတိပေးတဲ့အတွက်ကြောင့်မလို့အစားတော့နေကြည့်သေးတယ်။နောက်ပိုင်းတော့နည်းနည်းစိုးရိမ်လာရတယ်ဗောနော်အဲကိုနေတဲ့အိန္ဒိနာမှာသစိမ်းနေစောက်ကြည့်နေတယ်ဗောနော်အဲ့လိုမျိုးဗောနော်အဲ့ဒါကိုအိန္ဒိနာချင်းမိတ်ဆွေတွေလည်းနည်းနည်းသတိပေးတယ်ဒါကြောင့်မလို့လေလို့မဖြစ်တော့ဘူးဆိုပြီးတော့မှဒီဖက်ဒါဒီဆက်ဖက်ပေါ့နော်ထိုင်းနေဆက်ဖက်မှာကျမတို့မိသားစုဝင်လေးကဒီမှာလာပြီးတော့မှဆစ်ရှောင်နေတယ်ပေါ့နော်ရှောင်တော့မှနေထိုင်နေပါလေလက်ရှိမှာတော့မအင်ချင်းဟာထိုင်းနိုင်ငံမှာသူမခင်ပွန်းတဲ့ပါဝင်ဒါသမီးစုစုပေါင်းမိသားစုဝင်လေးဦးနဲ့အတူတူနေထိုင်တာဖြစ်ပြီးအချိန်ကာလအဖြစ်နှစ်နှစ်ကျော်လာပြီဖြစ်ပါတယ်သူမဝါသနာပါတဲ့ကျောင်းဆရာမအလုပ်ကို15နှစ်တတိုင်professional ကျစာလှုပ်ဆောင်ခဲ့ပေမဲ့လက်ရှိမှာတော့သူမတတ်ထားတဲ့ပညာနဲ့တနိုင်တပိုင်း online ဈေးတွေနဲ့အစားအသောက်တွေကိုလှုပ်ရောင်းနေရပါတယ်။အော်ကျမတို့ကတော့ဒီဖက်ရောက်လာတဲ့အတွက်ကြောင့်လို့ပေါ့နော်ဟိုဘယ်လိုပြောရမလဲဆိုရင်ကိုမိသားစုဝန်စာကိုလှုပ်ရှားဖို့အတွက်ခါကြတော့ကိုတတ်တဲ့ပညာဆိုတော့ပညာဆိုတာလည်းပညာရေးပိုင်းကလည်းကိုဝင်မလုပ်နိုင်ဘူးပေါ့နော်ကလေးကလည်းငယ်တယ်ဒီမှာရောက်မှအော်တာဒီဒုတိယသားကိုမွေးတယ်ပေါ့နော်မွေးတဲ့အတွက်ကြောင့်မလို့ကျွန်မတတ်နိုင်တဲ့ဖက်ကဆိုတော့ဟိုဘယ်လိုပြောရမလဲမိတ်ဆွေတွေရဲ့အကူအညီပေါ့နော်ကိုအရင်နေ့တော့မရှိဘူးဒါပေမဲ့မိတ်ဆွေတွေကိုဖိမပေးတဲ့မိတ်ဆွေတွေရှိတဲ့အတွက်ကြောင့်မလို့ online shop လေးကိုတော့လုပ်တယ်ပေါ့နော်ဒီလို online shopping ကနေရလာတဲ့ငွေတွေနဲ့မိသားစုစားစရိတ်အိမ်ငှားခါစတာတွေကိုဖြည့်ရှင်းနေရတာပါတိုက်တပားမှနေထိုင်ရတာတချောင်းနဲ့သူမကျွမ်းကျင်တဲ့အလုပ်ကိုလုပ်နေရတာမဟုတ်ပေမဲ့လည်းမိသားစုဇာဝန်တွေရဲ့အတွက်ရုန်းကန်ရပြီးစိတ်ပိုင်းဆိုင်ရာအတွက်တော့အဆင်မပြေဘူးလို့မအီချင်းကပြောပါတယ်။ပြောရမယ်ဆိုရင်ကိုမျိုးကိုရွာမှာနေတဲ့ခါကျတော့ကိုဝါသနာလည်းပါတယ်။ကိုဟိုတာလည်းဖြစ်တဲ့အတွက်ကြောင့်မို့လူလဲလေးစားတယ်ပေါ့နော်လူလဲလေးစားတယ်။နောက်ပြီးတော့ကိုပတ်ဝန်းကျင်ဖြစ်တဲ့အတွက်ကြောင့်ဘာစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောဘာမှကျွန်းချက်မရှိဘူးပေါ့နော်နေရတာလည်းပျော်တယ်စီစီလုံးလုံးနဲ့ပျော်တယ်ဒါပေမဲ့ဒီဖက်ကိုရောက်လာတဲ့ခါကျတော့ဒါကိုကျွမ်းကျင်တဲ့ဘယ်လိုပြောရမလဲအလုံမဟုတ်ဘူးပေါ့နော်ဒါကျွမ်းကျင်တဲ့အလုံမဟုတ်ပြီမဲ့လည်းဘယ်လိုပြောရမလဲဟိုမိသားစုအတွက်ဆိုတော့ဘလို့ဖြစ်ဖြစ်ရုန်းကန်ရတော့မယ်လေနော်ဒီတိုင်းနေလို့လည်းမဖြစ်ဘူးပေါ့နော်အဲ့တော့မဖြစ်ဘူးဆိုတော့ကြိုးစားပြီးတော့မှလှုပ်ရှားနေပါတယ်တက်နိုင်တော့တော့ပေါ့နော်မိုင်ကြီးရဲ့သမီးကြီးဟာကျောင်းနေအရွယ်ဖြစ်ပြီးထိုင်းအစိုးရကြောင့်တကြောင်မှပညာတေချာစေကတားငယ်လေးကတော့တနစ်သားအရွယ်သာရှိပါသေးတယ်။လက်ရှိမအင်ဂျီတို့နေထိုင်တဲ့ထိုင်းနိုင်ငံမှာတရားမဝင်တဲ့နေထိုင်ရတာကြောင့်မိသားစုတူဦးဖျားနာခဲ့ရင်သူမတို့အတွက်အကြီးမားဆုံးစိတ်ခုန်မှုဖြစ်တယ်လို့ဆိုပါတယ်။သားသမီးတွေကြမ်းကြမ်းမှမှနဲ့ကြီးပြင်းလာဖို့ကသူမရဲ့ကြီးမားတဲ့မျှော်လင့်ချက်တစ်ခုသာဖြစ်လာပါတော့တယ်။အော်အခုအဓိကတော့ဘာဖြစ်သွားလဲဆိုရင်ငါသားသမီးဟိုဘယ်လိုပြောမလဲကျမရေးကောင်းမှရမယ်ဆိုတော့ဟိုဒါပဲရှိတော့တယ်ကျန်တာညုံမန်းလို့မရဘူးပေါ့နော်အဓိကဒီမှာဟိုဘာလဲနေထိုင်တာကနေထိုင်လို့ရနေပြီပဲအကြီးကျယ်ဒီကျမရေးတွေမိသားစုဝင်ထဲကကျမရေးချွင်းရင်ပြီဆိုရင်ကျမမှာဟိုဘယ်လိုပြောရမလဲ supporting လုပ်နိုင်တဲ့ငွေအားမရှိဘူးပေါ့နော်ကျမတို့အများကြီးကြုံတွေ့ရရင်ဆိုင်ကြုံတွေ့ရမယ်ဆိုရင်အဲ့ဒါအများကြီးခက်ခဲမယ်တရားမဝင်လာနေတာလည်းဟုတ်တယ်ပြီးတော့စီဖိုးဝါခဆိုရင်လည်းအများကြီးကုန်ကြအောင်မယ်အဲ့ဒါဆိုလို့ရှိရင်တော့သွားပြီအဓိကအခုကဘာပဲဖြစ်သွားလဲဆိုရင်မိသားစုကျမကြီးမိသားစုဝင်တွေကျမကြီးကောင်းဖို့သားသမီးကျမကြီးကောင်းဖို့ပဲအဓိကဖြစ်တော့တယ်ကျန်တာတွေဘာမှမျှော်လင့်လို့မရဘူးပေါ့နော်အဓိကအဲ့ဒါပဲဖြစ်သွားတယ်ဘာဖြစ်ဆိုကျန်တာတွေရှစ်လျှောက်ဘာမှလုပ်လို့မရဘူးကြက်ကြက်မှမှနဲ့ကြီးပြင်းလာဖို့ပဲ
မျောလင်းချက်ရှိတော့တယ်ဟုတ်ဒါတွေပြင်သားသမီးတွေရဲ့အနာဂတ်ပညာရေးအတွက်လဲစိုးရိမ်ရတယ်လို့မိုက်အင်ဂျင်ကဆွဲပြောပါတယ်မိုက်အင်ဂျင်ဟာသူမရဲ့သားသမီးတွေကိုသူမပေးနိုင်တဲ့ပညာအမွေကိုအပြည့်အဝပေးဖို့နဲ့သားသမီးတွေနဲ့အတူအားနာရဲတွေမှာခီးတွေအများကြီးထွက်မယ်ဆိုတဲ့ရည်ရွယ်ချက်ကလည်းအာနာသိမ့်မှုနဲ့အတူပျောက်ကွယ်ခဲ့ရတယ်လို့ဆိုပါတယ်လေဒီမှာကွာတရားမဝင်နေတာလည်းဟုတ်တယ်။သွားလာတာကစားသွားမယ်ဆိုရင်တော့လာလက်မမရှိဘူး။ဒီကဒီနိုင်ငံသားမဟုတ်တဲ့အတွက်ကြောင့်မို့အခွင့်အရေးမရှိနိုင်ဘူးပေါ့နော်။နောက်ပြီးတော့မှသားသမီးတွေဆိုရင်လည်းဟိုသူတို့ဒီအကယ်၍အရေးရှိဖြစ်ခဲ့မယ်ဆိုရင်ပေါ့နော်။သားသမီးတွေလည်းကြီးလာမယ်ဆိုလို့ရှိရင်ဒီနာသူတို့ကျောင်းရဲ့ပတ်ဝန်းကျင်မူလတန်းပေါ့နော်။အလယ်တန်းအထက်တန်းထိပဲနေနိုင်မယ်။ကျန်တာရှေ့ဆက်ပြီးတော့သွားဖို့မရှိဘူးပေါ့နော်။တက်ကလူတွေတက်ခွင့်မရှိဘူးလို့ကျွန်တော်တို့သိရတယ်နော်။အဲ့ဒီခါကျတော့ဘယ်လိုပြောရမလဲဘာမှဟိုဘယ်လိုပြောမလဲကျမတို့အကျေချုပ်နေအကျေချုပ်နေရတယ်လို့ပဲပေါ့နော်အကျေချုပ်နေရတယ်လို့ပဲဒီနေရာမှာပဲနေဒီနေရာမှာပဲစားဒီကနေကြော်လို့မီးဘယ်မှသွားလို့မရဘူးအဲ့တော့ခါကျတော့ကလေးတွေတွဲဒီစိတ်ပိုင်းဆိုင်ရာရောဟိုဘယ်လိုပြောမလဲစိတ်ပိုင်းဆိုင်ရာဖွင့်ဖြိုးမှုကိုကျမတို့ရှာဖြေပေးဖို့တော်တော်လေးခက်ခဲသွားပြီပေါ့နော်မိုင်အင်ဂျင်ဟာလက်ရှိအချိန်ထိမပြိုလဲပဲတောက်ခံနိုင်တာဟာသားသမီးတွေကြောင့်ဖြစ်တယ်လို့ပြောဆိုပြီးCDM မှာပါဝင်ခဲ့လို့ဘဝခီးကိုဘလို့ပဲခက်ခဲကြမ်းတမ်းစွာဖြတ်တန်းနေရပါစေ။နောင်တမရတဲ့အပြင်အဆုံးထိတောက်ခံသွားမယ်လို့ဆိုပါရယ်။သူမရဲ့ဇာတိဖြစ်တဲ့ Greenie ပြည်ကိုတော့ငြိမ်းချမ်းပြီးဖွံ့ဖြိုးတဲ့ပြည်နယ်တစ်ခုဖြစ်အမြန်ဆုံးမြင်ချင်တယ်လို့ပြောဆိုသွားပါရယ်။တိုင်းတပားမှာဘဝအတွက် online ဈေးရောင်းပြီးရှစ်ဆက်နေတဲ့ CDM ကျောင်းဆရာမအကြောင်းကိုကြားခဲ့ကြရတာပဲဖြစ်ပါရယ်။Please don't
FM ကနေပြီးဆက်လက်အသံလွှင့်နေပါတယ်။ View A သတင်းဌာနကပေးပို့လာတဲ့ကန်ထရာဝတီထိုင်အတွက် View A နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာပါ။မင်္ဂလာမနက်ခင်းပါခင်ဗျာ။အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေ2024ခုနှစ်ဩဂုတ်လ7ရက်တနင်္ဂနွေနေ့မတပိုင် View A မြန်မာပိုင်းရုပ်သံအစီအစဉ်တွေကိုစတင်ထုတ်လွှင့်နေပါပြီ။အခုအရင်ဆုံးတော့ဒီကလေးနဲ့ထိတိုင်းအောင်သတင်းတွေကိုဒေါက်ခင်မျိုးသက်ကပြောပြပါမယ်။ယူကရိန်းတပ်တွေဝင်ရောက်လာတာကြောင့်အရေးပေါ်အခြေအနေကြီးညာထားတဲ့ရုရှားတောင်ပိုင်းကခတ်ဒေသမှာဒေသခံ9,600ကျော်ကိုဘေးလွတ်ရာပြောင်းရွှေ့ပေးခဲ့တယ်လို့ရုရှားစုကဒေသဆိုင်ရာအရေးပေါ်ဝန်ကြီးဌာနကပြောပါတယ်။ယူကရိန်းရုရှားနယ်စပ်မှာရှိတဲ့ခတ်ဒေသတွေကိုယူကရိန်းတပ်တွေဒီသတင်းပတ်ထဲဝင်ရောက်လာတာဖြစ်ပါတယ်။ထောင်နဲ့ချီတဲ့ယူကရိန်းတပ်သားတွေဟာရုရှားပိုင်းနဲ့အတွင်းပိုင်းစနမိုင်လောက်အထိကိုထိုးဖောက်ဝင်ရောက်လာတာဖြစ်ပြီးအဲ့ဒီမှာရုရှားတပ်တွေနဲ့ပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပွားနေတာပါ။ဒါဟာ2022ယူကရိန်းကိုရုရှားကျူးကျော်တဲ့စစ်ပွဲစခင်ကစပြီးတော့ရုရှားပိုင်နဲ့ထဲယူကရိန်းရဲ့အကြီးမားဆုံးတိုက်ခိုက်မှုလည်းဖြစ်ပါတယ်။ဒီရေးပေါ်ဝန်ကြီးဌာနကထုတ်ပြန်တဲ့ဗီဒီယိုထဲမှာတော့ဘေးလွတ်ရာကိုပြောင်းရွှေ့ရသူတွေခတ်ဒေတာမြောက်ဖက်86မိုင်ကွာက Oriol မြို့ကိုရောက်လာတာပြသထားပါတယ်။နောက်ထုတ်ပြန်တဲ့ဗီဒီယိုတစ်ခုမှာတော့ခုလုံးမလာရောက်သူတွေကိုစိတ်ပညာရှင်တွေကအကူအညီပေးနေတာကိုပြသထားတာပါ။ယူကရိန်းသမ္မတဗလိုဒီမီယာဇယ်လန်စကီကလည်းယူကရိန်းတပ်တွေဟာရုရှားပိုင်ခတ်ဒေတာမှာထိုးစစ်ဆင်နေကြောင်းအတည်ပြုခဲ့ပြီးရှေ့တန်းချင်းတွေကိုအနီးကပ်စောင့်ကြည့်နေတယ်လို့ပြောပါတယ်။ November American သမ္မတရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်မဲ့ Democratic Party သမ္မတလောင်း Kamala Harris ဟာ Republican Party သမ္မတလောင်း Donald Trump ထက်သူတို့အကြိတ်နဲ့ရှင်ပြိုင်ရမယ်ပြည်내၃ခုမှာအသာစီးရနေတယ်လို့New York Times နဲ့ Siena College စစ်တမ်းတွေမှာဖော်ပြပါတယ်။ Wisconsin, Pennsylvania နဲ့ Michigan ပြည်နယ်၃ခုမှာစစ်တမ်းကောက်ယူရမှာရာခိုင်နှုန်း50နဲ့46ရာခိုင်နှုန်းရပြီး Kamala Harris က Donald Trump နဲ့၄ရာခိုင်နှုန်းဝန်းကျင်လောက်တာနေတာဖြစ်ပါတယ်။စစ်တမ်းတွေက August 5ရက်ကနေ9ရက်အထိကောက်ယူတာဖြစ်ပြီးပါဝင်ဖြည့်ကြားသူ2000နီးပါးရှိပါတယ်။Michigan ပြည်နယ်မှာ 4.8 ရာခိုင်နှုန်းဝန်းကျင် Pennsylvania မှာ 4.2 နဲ့ Wisconsin မှာ 4.3 ရာခိုင်နှုန်းဝန်းကျင်လောက်ကွာနေပါတယ်ဒီပြည်နယ်၃ခုအထူးသဖြင့် Michigan ပြည်နယ်က Muslim American တွေနဲ့ Arab American တွေကသမ္မတ Biden ရဲ့ Gaza စစ်ပွဲမှာ Israel ကိုထောက်ခံမှုအတွက်အပြင်းထန်ကန့်ကွက်ဆန္ဒပြကြတာပါသမ္မတလောင်း Harris အနေနဲ့ Gaza ရေးကို Biden အစိုးရမူအတိုင်းဆက်ပြီးတွားဖို့ရှိနေပေမဲ့မကြာသေးခင်ကပဲပေါ်လစ်တန်တွေရဲ့ရပိုင်권နဲ့ပတ်သက်ပြီးပြောဆိုခဲ့တဲ့နောက်မှာဂျန်စပရင်းနဲ့စစ်တန်တွေမှာတော့ထရမ့်ထက်တာသွားတာလည်းဖြစ်ပါတယ်။ဗြိတိန်နိုင်ငံတလောမှာစနေနေ့ကလူမျိုးရေးခွဲခြားမှုမရှိစေဖို့အတွက်ထောင်နဲ့ချီပြီးတောင်းဆိုဆန္ဒပြကြပါတယ်။ Southport မှာ main ကလေးငယ်၃ဦးဓာတ်နဲ့အထိုးတပ်ဖြတ်ခံရတဲ့နောက်လက်ရဆွံ့ရောက်သူတွေက Muslim တွေနဲ့ပြောင်းရွှေ့အခြေချသူတွေကိုပြစ်မှတ်ထားပြီးတိုက်ခိုက်တဲ့အကြမ်းဖက်မှုတွေဖြစ်ပွားလာတာကိုဆန်ကျန်ဆန္ဒပြကြတာဖြစ်ပါတယ်။လန်ဒန်၊ဂလတ်စကို၊ဘဲလ်ဖတ်စ်၊မန်ချက်စတာပါဝင်မြို့ရွာအတော်များများမှာလူတွေစုဝေးဆန္ဒပြကြတာပါ။ဗိုလ်တပုနေကလည်းလက်ရဆွန်ဝါရီတွေရဲ့ပြစ်မှတ်ထားတိုက်ခိုက်မှုကြောင့်ဘဲလ်ဖတ်စ်အပါဝင်နေရာတရားစင်ကျော်လောက်မှာအကြမ်းဖက်မှုတွေနဲ့မငြိမ်မသက်ဖြစ်ခဲ့တာပါ။ဇူလိုင်29ရက်ကဖြစ်ပေါ်တဲ့ဒီဓာတ်ထုတ်တပ်ဖြတ်မှုနောက်ပိုင်းဒါဟာရွှေပြောင်းခြေချလာတဲ့မွတ်စလင်တွေရဲ့လုံရက်ဖြစ်လူမှုမီဒီယာမှာမှောင်ရင်းပုံဖော်မှုတွေကြောင့်အခုလိုအကြမ်းဖက်မှုတွေဖြစ်လာခဲ့တာပါ။စူပူသူတွေကဗလီဝကျောင်းတွေပြောင်းရွှေ့ခြေချသူတွေနဲ့ဆက်နွှဲနေတဲ့ဟိုတယ်တွေအပြင်လုံခြုံရေးရဲတွေရဲကားတွေကိုပြစ်မှတ်ထားပြီးတိုက်ခိုက်ခဲ့တာပါ။စူပူမှုနဲ့ဆက်နွှဲပြီးအဖမ်းခံရသူက900ကျော်နေပါပြီ။အိုင်းလန်မြောက်ပိုင်းမှာတော့ပြီးခဲ့တဲ့သတင်းပတ်ကစပြီးခုချိန်ထိစူပူလှုပ်ရှားနေစေပါ။စနေနေ့ကဘဲလ်ဖရက်စ်မှာခွဲခြားဆက်ဆံမှုမလုပ်ဖို့အတွက်ဒေသခံ9000လောက်စုဝေးဆန္ဒပြပါတယ်။လန်ဒန်မှာတော့ပါလီမန်အဆောက်အဦရှိရာကိုယာနဲ့ချီတက်ဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ View
မာပိုင်းရဲ့မနက်ခင်းအစီအစဉ်တွေကို24နာရီလွှင့်ထုတ်ပေးနေတဲ့လူလူမိတ်ဆွေရုပ်တံလိုင်းကနေပြီးတော့ဖမ်းယူကြည့်ရှုနိုင်ပါတယ်။လူလူမိတ်ဆွေရုပ်တံလိုင်းကို Utelsat 70B Asia Bing Juru ဓမ္မမဟုတ် Thaicom 6 Juru Channel 123တို့ကနေပြီးတော့ဖမ်းယူကြည့်ရှုနိုင်ပါတယ်။ဒါ့အပြင် View မြန်မာပိုင်း Facebook နဲ့ YouTube Seminar တွေကနေပြီးတော့လည်းတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။view american တန်ကတနင်္ဂနွေနေ့ခင်းသတင်းတွေကိုဆက်လက်ကြီးညာနေပါတယ်။ပိုင်းနဲ့အရင်းပွားနေတဲ့တောင်တိပင်းနယ်ဒေသမှာတရုတ်နဲ့ဖိလစ်ပိုင်နှစ်နိုင်ငံဟာသူတို့ရဲ့လေရင်တွေပြန်တမ်းမှုနဲ့ပတ်သက်ပြီးအပြန်အလှန်ပြစ်တင်နေကြပါတယ်။တရုတ်လေတပ်ရဲ့လုံရဟန်အန်ဒီယချီပီးရန်လူတဲ့လုံရဖြစ်တယ်လို့ဖိလစ်ပိုင်စစ်တပ်ကပြင်းပြင်းထန်ထန်ရှုတ်ချပေမဲ့တရုတ်စစ်တပ်ဘက်ကတော့သူတို့ရဲ့လုံရဟန်တရားဝင်ကြောင်းနဲ့ကျွမ်းကျင်မှုရှိရှိလှုံ့ဆော်ခဲ့တာလို့တုံ့ပြန်ပါတယ်။ဒါဟာဖိလစ်ပိုင်မှာ2022သမရာဖာဒီနန်မာကော့စ်ဂျူနီယာအာနာယလာခြင်းရဆပြီးပရမဆုံးတရုတ်လေရင်တွေနဲ့ပတ်သက်ပြီးဖိလစ်ပိုင်ဘက်ကနေပြောကြားလိုက်တာဖြစ်ပါတယ်။ကျန်တဲ့ပရင်းနေမနက်ပိုင်းကအငင်းပွားနေတဲ့စကာဘိုရိုရှိုးကျွန်းကဖိလစ်ပိုင်လေရင်ပုံမှန်ကင်းလေရလမ်းကြောင်းမှာတရုတ်စစ်လေရင်နှစ်ဆင်းကအနေအကြီးစွာချိုးခွေပြီးမိချီကိုပါပစ်ချခဲ့ကြောင်းနဲ့ဒါဟာလေရင်ပြန်တမ်းမှုလုံခြုံရေးဆိုင်ရာနိုင်ငံတကာဥပဒေကိုချိုးဖောက်တာဖြစ်ကြောင်းဖိလစ်ပိုင်ကြီးတဲ့အကြီးကဲရိုမီယိုဘရနာကကျညာချက်ထုတ်ပြန်ပြောဆိုပါတယ်တရုတ်စစ်တပ်ကလည်းဖိလစ်ပိုင်လေရင်ဟာဟွမ်ကျွန်းကျွန်းဝင်ဟင်ပိုင်နယ်ကိုတရားဝင်မကျူးကျော်ဖို့တရုတ်ကထပ်တလဲလဲသတိပေးထားတာဖြစ်ပြီးတရုတ်ရေတပ်ကရောလေတပ်ကပါဥပဒေနဲ့အညီသတိပေးခဲ့တယ်လို့ပြောပါတယ်အမှိုက်တွေပဲပါလာပုံပောက်တဲ့မိုးပြန်ဘူပေါင်းကြီးတွေကိုမြောက်ကိုရီးယားကထပ်ပြီးလွှတ်နေပြန်ပြီလို့တောင်ကိုရီးယားစစ်တပ်ကပြောပါတယ်လေတိုက်ခတ်မှုကြောင့်တောင်ကိုရီးယားမျိုးတော်ဆိုးရမြောက်ဖက်ဒေသတွေအထိရောက်သွားနိုင်တယ်လို့လည်းတောင်ကိုရီးယားပူးတွဲစီးဥစည်းချုပ်များအဖွဲ့ကစနေနေ့မှာပြောပါတယ်။ဘဲဘူးပေါင်းကိုမဆိုတွေ့ရင်မိုးပေါ်ကကျလာတဲ့ပစ္စည်းတွေကိုသတိထားကြဖို့နဲ့စစ်တပ်ဒါမှမဟုတ်ရဲကိုအကြောင်းကြားဖို့ဆိုးမျိုးတော်နဲ့ဂျီယုံဂျီခရိုင်ကအစိုးရတွေကဒေသခံတွေကိုဖုန်းသတင်းတိုလေးတွေပို့ပြီးတိုက်တွန်းထားပါတယ်။အခုချိန်ထိတော့ထိခိုက်ဒဏ်ရာရတာပစ္စည်းတွေပျက်စီးတာသတင်းမရသေးပါဘူး။မကြခင်ရတ္တပတ်တွေတုန်းကတော့မြောက်ကိုရီးယားဆွေရကစက်ကူအစုတ်တွေအဝတ်စုတ်တွေနဲ့ဆေးရည်တူတွေပါတဲ့ဘူပေါင်း2000ကျော်ကိုတောင်ကိုရီးယားစီကိုလှုပ်ခဲ့တာပါနောက်ဆုံးလှုပ်ခဲ့တာကဇူလိုင်24ရက်ကပါဘူပေါင်းတွေနဲ့ပါလာတဲ့အမှိုက်ကတောင်ကိုရီးယားသမ္မတအင်ဒိုဝင်းတန်းကိုကြပါတယ်အဲ့ဒီဘူပေါင်းတွေမှာအနည်းရရှိတဲ့ပစ္စည်းမပါတယ်လို့ဘယ်သူ့ကိုမှလည်းမထိခိုက်ဘူးလို့သမ္မတအင်ဒိုလုံခြုံရေးဌာနကပြောပါတယ်မြောက်ကိုရီးယားဆန့်ကျင်ဆိုင်ရတွေကိုတောင်ကိုရီးယားဘက်ကနေကျဲချတာကိုတုံ့ပြန်တာလို့မြောက်ကိုရီးယားကပြောပါတယ်။ပါရီအိုလံပစ်အားကစားပြိုင်ပွဲရဲ့အမျိုးသမီးဘောလုံးပြိုင်ပွဲဘောလုံးပွဲကိုစနေနေ့ကကစားရမှာအမေရိကန်အမျိုးသမီးဘောလုံးအသင်းကဘရာဇီးကိုတကောခုံးရှိနေအနိုင်ရပြီးရွှေတစိတ်ဆုခူးသွားပါတယ်။အနိုင်ကိုဒုတိယပိုင်း58မိနစ်မှာအမေရိကန်အသင်းရှေ့တန်းလူမလွိုင်းဆွန်ချန်ကသွင်းယူခဲ့တာဖြစ်ပါတယ်။ဒီပွဲဟာသူ့အတွက်နိုင်ငံကိုစားပြုပွဲ100ပြည့်တဲ့ပွဲပါဘရာဇီးအသင်းဟာပွဲပြီးကနေနာကျင်အချိန်ပေါ်မှာအပိုင်ခေါင်းတိုက်ပြီးဂိုးသွင်းခွင့်ရပေမဲ့အမေရိကန်ဂိုးသမားအလစ်ဆန်နီဟာကကာကွယ်နိုင်ခဲ့တဲ့အတွက်ရှုံးပွဲကိုကြုံရတာပါဒီပွဲကိုအားပေးတဲ့ပရိသတ်တွေထဲမှာနာမည်ကျော်ဟောလိဝုဒ်မင်းသား Tom Cruise နဲ့အမေရိကန်ဘောလုံးကျယ်ဝင်ဟောင်း Megan Rapinoe တို့လည်းတွေ့ရပါတယ်ဘရာဇီးအသင်းကနာမည်ကျော်တက်ဆင်မှုမာတာရီဒါဒါဆီလ်ဗာအသင်းတွေတော့အိုလံပစ်ဘောလုံးပွဲအရှုံးဟာပို့ပြီးတော့ခြေခွဲပွဲဖြစ်ခဲ့ရပါတယ်။ကမ္ဘာအကောင်းဆုံးအမျိုးသမီးဘောလုံးသမားစုကို6ကြိမ်တည်းနဲ့ဆုကူးနိုင်ခဲ့တဲ့မာတာဟာအမျိုးသမီးကမ္ဘာဖလားကိုမရခဲ့ဘူးသလိုအိုလံပစ်ပွဲမှာလည်းတစ်ခါမှမနိုင်သေးပါဘူး။ဒီကနေ့ပြီးဆုံးတော့မယ့်အိုလံပစ်ပြိုင်ပွဲမှာတရုတ်နိုင်ငံကရွှေစိတ်39ခုနဲ့ဦးဆောင်နေပြီးအမေရိကန်ကတော့38ခုနဲ့ဒုတိယနေရာမှာရှိနေပါတယ်။ဒီတဲ့အသင်းတွေကိုဒေါက်ခင်မျိုးသက်ကကြေညာပေးခဲ့တာပါ။ပြည်ထောင်နိုင်ငံပါရီမြို့မှာကျင်းပတဲ့အိုလံပစ်အားကစားပွဲတော်ကိုတဘာဝပတ်ဝန်းကျင်ကိုထိခိုက်မှုအနည်းဆုံးဖြစ်ဖို့သမိုင်းဝင်မှတ်ကြောင်တင်နိုင်အောင်ရည်ရွယ်ကျင်းပခဲ့တာဖြစ်ပါတယ်။ဂီယာဗီရာစနစ်တွေနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအားကစားကဏ္ဍကနေအားစိုက်ဆောင်ရွက်လာတဲ့ရှေ့ဆောင်လမ်းပြဥပမာတစ်ခုလို့လည်းဆိုပါမှာပါ။ဥရုယာဒီနဲ့အနာဂတ်ကမ္ဘာအစီအစဉ်မှာနန်းလောင်ကအခုလိုတင်ပြထားပါတယ်။ပြင်သစ်အိုလံပစ်ပွဲတော်ကိုတဘာဝပတ်ဝန်းကျင်ထိခိုက်မှုအနည်းဆုံးဖြစ်အောင်ပြန်ပြည့်မြင်စွမ်းရင်ကိုယ်တော်လုံးဝအသုံးပြုထားပြီးတော့တစ်ခါသုံးပလတ်စတစ်တွေကိုလည်းအကြီးအကျယ်ရှော့ချထားပါတယ်
အစိုးရနဲ့စီးပွားရေးလုပ်ငန်းကြီးတွေကြောင့်သဘာဝပတ်ဝန်းကျင်ပုံမိုးထိခိုက်ပျက်စီးနေရပြီးမျိုးရုံဖြောက်ပွဲလာတဲ့အပင်နဲ့သဘာဝမျိုးစိတ်တွေတိုးလာတဲ့အတွက်ဒီနေရာမှာအားကစားလောကရဲ့အခန်းကဏ္ဍကလည်းအလွန်အရေးပါလာတယ်လို့အပပိဆိုင်ရာအိုလံပစ်ကော်မတီတာဝန်ရှိသူတူကပြောပါတယ်။ဥဒုယာတီပြောင်းလဲမှုပုံမိုးပြင်းထန်လာနေချိန်မှာပဲ အာကစားအဖွဲ့အစည်းအတော်များများကလည်းအာကစားပွဲတွေကိုအရှင်အဖြစ်လက်ခံကျင်းပတဲ့နိုင်ငံရဲ့တဘာဝပတ်ဝန်းကျင်တွေသိပ်ပြီးတော့မထိခိုက်အောင်ဆောင်ရွက်လာတာပါ။ဇူလိုင်20ရက်နေ့အောက်တိုဘာ7ရက်နေ့အထိကျင်းပတဲ့အိုလံပစ်ပွဲကိုချွတ်ချောမွေ့မွေ့ဖြစ်အောင်လို့ပြင်သစ်ကအချိန်ယူပြင်ဆင်ခဲ့ပေမဲ့အဖွဲ့နှစ်မှာပဲမထင်မှတ်ပဲမိုးသည်ထန်စွာရွာသွန်းခဲ့တဲ့အတွက်အာကစားသမားတွေရေကူးပြော
ထင်ရှားတယ်လို့အမေရိကန်ပြည်ထောင်စုပင်ဆယ်ဗေးနီးယားပြည်နယ်ကဗီလန်နိုဗာတက္ကသိုလ်တဘာဝပတ်ဝန်းကျင်ရေးရာဌာနပါမောက်ခMartin Duran ga tong da pare. I think the lesson that future Olympics planners should take from Paris experience is there's no Naga Olympic poe lo season du re ni ne pye tik ka twe chu ko tin ga sa ju bo da pare. Ba ba pawin chin pyatana ha che che nai ngin tha bi phie shin lo ya da myo ma hoh paw. Tu ga ye shi pyatana phit par de. Uru ya di pyaung lai ni da ko a yin song the sin sa tin par de. Awsat ma ri begin bo ko le the twin sin da ma ba.ပြပြနိုင်ခြင်းနဲ့ဆိုတာမှန်ပါတယ်ဒါပေမဲ့ဒါကတစ်ကဘာလုံးဖြစ်ရှိရမယ်ရေရှည်ကိစ္စလည်းဖြစ်ပါတယ်ပဲရစ်မြို့မှာလည်းမဟုတ်ပါဘူးနေရာတိုင်းမှာကြုံကြရမယ်ကိစ္စပါအခြားကဘာမြို့ကြီးတွေလိုပဲပါရီမြို့မှာလည်းမိလာပိုက်နဲ့ဆွန့်ပစ်ရေးဆိုတွေကပိုက်တစ်ခုထဲကနေပဲဖြတ်သွားရတာပါမိုးများလာတဲ့အခါမှာတော့ပိုက်တွေကနေရှန်ထွက်လာတဲ့ရေဆိုးတွေကရေတန့်စင်စေုံတွေစီမရောက်ပဲမြစ်တွေထဲစီဝင်ရောက်ရှိလာတာပါစိမ့်မြည်ရဲ့တန်ရှင်ရဲ့အတွက်ပြစ်တက်ကဒေါ်လာတိတရမ4ဘီလျံအထိအကုန်ကျခံပြင်ဆင်ထားတာမှာရေဆိုးတွေမြစ်ထဲရောက်မလာအောင်လို့တိုးလောင်းထားနိုင်တဲ့ရေကန်းကြီးကိုပါတည်ဆောက်ခဲ့ပါတယ်။ဒါပေမဲ့လည်းမချစ်မှတ်ပဲမိုးသည်းထန်ခဲ့တာကြောင့်မြစ်ရဲ့အရေးအသွေးနဲ့ပတ်သက်ပြီးတော့စိုးရိမ်တန်းတွေထွက်လာခဲ့ပါတယ်။ In the last couple decades is more frequent and more severe storm events.ဆယ်နှစ်မှတစ်ခါအနှစ်တရာမှတစ်ခါလောက်သာဖြစ်တတ်တဲ့မုန်တိုင်းမျိုးတွေဟာပြီးခဲ့တဲ့နှစ်ပေါင်း20ပြည့်ပိုအားကောင်းလာပြီးပိုအဖြစ်များလာတာကိုတွေ့ရပါတယ်။ဘူရူရာသီပြောင်းလဲမှုကြောင့်ဆယ်နှစ်တစ်ခါလောက်ဖြစ်တတ်တဲ့မုန်တိုင်းကြီးတွေကိုတစ်နှစ်တစ်ခါလောက်ကိုတွေ့လာရတာပါ။နှစ်တရာမှတစ်ခါလောက်ဖြစ်တတ်တဲ့မုန်တိုင်းကြီးတွေဆိုရင်လည်းနှစ်နှစ်မှတစ်ခါလောက်တွေ့လာရပါတယ်။မိုးဆိုလို့ရှိရင်လည်းခဏခဏရွာပြီးပိုပြီးတော့လည်းတဲလာတတ်ပါတယ်။ဒီခါမှာမြေအောက်မှာတူလောင်ထားနိုင်တဲ့ပမာဏထက်ကျော်သွားတဲ့အတွက်ရေတွေအထက်ကိုရှန်တက်လာတာပါဒီလိုအဖြစ်မျိုးရှေ့ဆက်ပြီးပူပြီးတွေ့လာအောင်မှာဖြစ်ပါတယ်စိန်မြည်ထက်ရေစင်ကူခွင့်ကိုတော့အစိုးရကနှစ်ပေါင်း100ကျော်တားမြစ်ထားတာဖြစ်ပြီးလာမယ့်2025ခုနှစ်မှာလူတွေရေစင်ကူနိုင်ဖို့ပါရီအာနာပိုင်တွေကရည်မှန်းထားပါတယ်ဂေဟဗေဒစနစ်တွေမပြတ်စီအောင်ထိန်းသိမ်းရင်းနဲ့ဥတုရသည်ပြောင်းလဲမှုထိန်းချုပ်ရေးအတွက်အစိုးရနဲ့စီးပွားရေးလောကကဆောင်နေချိန်မှာအကစားကဏ္ဍကတော့သူတို့ကြောင့်တဘာဝပေါ်ဝင်ခြင်းထပ်ပြီးတော့ပြည့်စည်မသွားအောင်ဝိုင်းဝန်းထိန်းသိမ်းဖို့တာဝန်ရှိတယ်လို့လည်းပြောပါတယ်။အဲ့ဒီလိုဆောင်ရွက်တဲ့နေရာမှာသူတို့ကိုအားပေးကြတဲ့ပရိသတ်ကအားကြအတူယူလာအောင်ရှေ့ဆောင်လမ်းပြဆောင်ရွက်နိုင်ဖို့လိုတယ်လို့လည်းအိုလံပစ်အကစားကော်မတီတာဝန်ရှိသူတို့ကတဘာဝပေါ်ဝင်ခြင်းဆိုင်ရာကုလသမဂ္ဂအဖွဲ့အစည်း UNEP ကိုပြောပါတယ်။ဥတုရသည်ပြောင်းလဲမှုထိန်းချုပ်ရေးကုလသမဂ္ဂလုပ်ငန်းအဖွဲ့ UNFCCC ရဲ့အားပေးထောက်ခံမှုရထားတဲ့ Spot for Climate Change Action လှုပ်ရှားမှုကြောင့်အားကစားကဏ္ဍကနေဖလုံးအိမ်တက်ငွေထုတ်လုပ်မှုကျဆင်းလာတာကိုအားရစရာတွင်မြင်ရတယ်လို့လည်းပြောပါတယ်။အပူချိန်မြင့်တက်မှုလူမှုညဉာဏ်မှုတွေဟာအားကစားသမားတွေရဲ့ကျန်းမာရေးအပေါ်ကိုတက်ရောက်မှုရှိပြီးတော့အားကစားပွဲတွေကိုလည်းဖျို့ဖျက်ဖြစ်စေနိုင်ပါတယ်ဥဒုရာသီပြောင်းလဲမှုကြောင့်တဘာဝဘေးအန္တရာယ်ပုံမဆိုလာနိုင်ပြီးရေကြီးရေရှမ်းနာတွေကြောင့်အားကစားကွင်းတွေနဲ့တခြားအခြေခံအဆောက်အုံတွေထိခိုက်ပျက်စီးမဲ့အနေအထားတွေလည်းတွေ့မြင်နေရတာပါ။ဒါကြောင့်လဲအပူတန်းကတက်တာသွားအောင်လို့အားကစားကွင်းတွေအားကစားယုံတွေဘေးတဝိုင်းတစ်ပင်တွေစိုက်ကြဖို့ရေကြီးရေရှမ်းမှုကကွင်းနိုင်ပြီးမြေအောက်ရေထိန်းထားနိုင်တဲ့စိတ်မြေတော်တွေပြန်လည်ဖော်ဆောင်တာမျိုးဆောင်ရွက်ဖို့လဲတဘာဝပတ်ဝန်းကျင်ရဲ့ကြွမ်းကျင်ပညာရှင်တွေကတိုက်တွန်းနေတာပါ။ကြိုတင်ခမန်းရခက်ခဲတဲ့တဘာဝဘေးအန္တရာယ်ရှေ့ဆက်ပိုတိုးလာဖို့ပဲရှိနေတဲ့အတွက်ဥတုရသည်ပြောင်းလဲမှုအရေးအရေးတကြီးဆောင်ရွက်မှုမရှိရင်တော့အာကစားလောကကိုရောတဘာဝပတ်ဝန်းကျင်ကိုပါပုံမထိခိုက်လာလိမ့်မယ်လို့ကြွမ်းကျင်သူတွေကသတိပေးနေကြပါတယ်။ကျမနှမပါဖြူအမေရိက
န်တန်ရဲ့ရုပ်သံတဲ့ရေဒီယိုထုတ်လွှင့်မှုတွေကိုနိုင်စင်အမေရိကန်ပြည်အောင်စုဝါရှင်တန်မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။သူတို့ဖမ်းယူမှုနဲ့လိုင်းတူမီတာတို့အပြင်ကျွန်တော်တို့ VOA မြန်မာပိုင်းအင်တာနက်စာမျက်နှာဖြစ်တဲ့ bamis.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။VOA မြန်မာအင်တာနက်စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါရဲ့။အဲဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ web link စာတွေမှာ application ရယူနိုင်ပါတယ်နော်။ VOA American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်။VOA ကိုနားဆင်ကြတဲ့အတွက်လည်းကျေးဇူးထူးတင်ပါတယ်မြန်မာပြည်သူပြည်သားအားလုံးစန္ဒဘဝထပ်ထူမြတ်တည်ဖြစ်ကြပါစေကျွန်တော်တမောင်သားမှာVOA နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်မြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေကဘာတွေလဲမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပုံစံမျိုးစုံအရွယ်အစားမျိုးစုံအရောင်မျိုးစုံရှိနေတတ်ပြီးတတုဝါယာကျိုးပလတ်စတစ်တွေနဲ့အပြင်တစ်သားနဲ့ဝါတွေနဲ့လည်းရှိနေတတ်ပါတယ်မြေမြုပ်မိုင်းဖြစ်တဲ့နေမိုင်းတွေဟာအချိန်တွေဘလောက်ကြာမြင့်နေပါစေပေါက်ကွဲနိုင်ပါတယ်မိုင်းတွေဟာတံမွားဘေးဒဏ်တွေဖြစ်တဲ့မိုးသဲထန်စွာရွာသွန်းတာရည်ကြီးရည်ရှံမှုဖြစ်တာမြေပြိုတာမြေကြီးတုန်ခံတာတွေကြောင့်နေရာလဲရွှေ့လျားတတ်ပါတယ်စစ်တုံးလက်ကြံပျက်စီးဆိုတာစစ်ပွဲကာလအတွင်းအုံပြုပြီးမပေါက်ကွဲသေးတဲ့လက်ပြဘုံကြီးစံမော်တော်ကြီးအမြောက်ကြီးစတာတွေရဲ့အပိုင်းအစသို့မဟုတ်အထယ်လိုက်ကြံရှိနေတာကိုဆိုလိုတာဖြစ်ပါတယ်စစ်လက်ကြံပျက်စီးတွေဟာအချိန်ကြာကြာတည်ရှိနေတတ်ပေမဲ့အချိန်မြွေးပောက်ကွဲတက်တာကြောင့်ထိတွေ့ကင်တွေဆော့ကစားတာထုတာရိုက်တာစမ်းသပ်စူးစားဆော့ကစားတာကလိတာတွေမပြုတ်လို့ပဲတတ်နိုင်တည်းများရှောင်ရှားပါမြေမြုပ်မိုင်းနဲ့ဆစ်လက်ကြံပျက်စီးတွေဟာပြင်းထန်စွာပောက်ကွဲတက်ပြီးမော်တော်ရည်တွေကိုပျက်စီးစေတာလူနဲ့တရိတ်ဆန်တွေကိုပြင်းထန်စွာဒဏ်ရာရတာနဲ့အသက်သေဆုံးတဲ့အထိဖြစ်စေနိုင်ပါတယ်မြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပျက်စီးတွေရဲ့ဆိုးကျိုးဟာရုပ်ပိုင်းဆိုင်ရာတွေတမကစိတ်ပိုင်းဆိုင်ရာနဲ့လူမှုစည်းဝါးဖြစ်တဲ့မိသားစုနဲ့လူမှုအတိုင်းဝိုင်းကိုပါတည်ရောက်မှုဖြစ်စေနိုင်ပါတယ်အသက်အန္တရာယ်ဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲတတ်တဲ့ဆစ်လက်ကြံပျက်စီးတွေကဘယ်လိုနေရာတွေမှာရှိနိုင်တတ်လဲပောက်ကွဲတတ်တဲ့မိုင်းတွေဆစ်လက်ကြံပျက်စီးတွေဟာတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာလက်စစ်တာဝါတိုင်းဖုန်းတာဝါတိုင်းတည်ရှိတဲ့နေရာလက်နက်ကင်ဖွဲ့စည်းတွေအခြေစိုက်တဲ့နေရာနဲ့အနီးပတ်ဝန်းကျင်တွင်စစ်စေးရေးဂိတ်တားမြစ်ထားတဲ့နေရာမိုင်းအန္တရာယ်ရှိကြောင်းပြသထားတဲ့ဒေကေတာနဲ့ဆိုင်းပုံးတွေထောင်ထားတဲ့နေရာစွပစ်ထားတဲ့စစ်တပ်သုံးရေတံတားနဲ့အနီးအနားတဝိုက်နေရာတွေမှာရှိနေတတ်ပါတယ်စစ်ကောင်စီတပ်မှဝေရောက်တပ်ဆွဲထားခဲ့ဖူးတဲ့ကျေးရွာတွေမှာရေထွက်ပေါက်လန်းခြံအဝေလန်းမိဘူဆောက်အဝေလန်းဖျားချောင်းလန်းစပကြီးလန်းလူအုံများတဲ့လမ်းကြိုလမ်းကြားတွေလမ်းအသွဲသွဲနဲ့ခြုံထူထပ်တဲ့နေရာတွေမှာလည်းမြေမြုပ်မိုင်းဖြစ်တဲ့နှင်းမိုင်းတွေရှိနေတတ်ပါတယ်မြေမြုပ်မိုင်းအများစုဟာတွေ့မြင်ရခက်ခဲပြီးမြေကြီးအောက်မှာတမကမြေကြီးပေါ်မှာရှိနေတတ်ပါတယ်မြေမြုပ်မိုင်းတွေဟာတလုံးမကရှိနေတတ်တဲ့အတွက်မြေမြုပ်မိုင်းတလုံးတွေ့ရှိမယ်ဆိုရင်တခြားတလုံးရဲ့အနေအကိုအထူးသတိပြုရလိုအပ်ပါတယ်အနေဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲပျက်စီးတွေကိုဘယ်လိုရှောင်ရှားနိုင်မလဲတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကင်တွေတက်ဆွဲခဲ့တဲ့နေရာတားမြစ်ဧရိယာစတဲ့နေရာတွေကိုလည်းမလိုအပ်ပဲသွာလာခြင်းကိုရှောင်ရှားပါကိုရင်းနှီးကျွမ်းဝင်ခြင်းမရှိတဲ့နေရာတွေကိုသွာလာခြင်းမပြုလုပ်သင့်ပါဘူး။သွာလာလို့လိုအပ်မယ်ဆိုရင်လမ်းအခြေအနေတိကျွမ်းတဲ့ဒေတာခံတွေကိုမိုင်းရှိမရှိကြိုတင်မြင်းမြန်ပြီးမှသွာလာပါ။
တိုက်ပွဲဖြစ်ပွားခဲ့မှုတဲ့နေရာတွေလက်နက်ကိုင်တပ်ဖွဲ့တွေတက်ဆွဲခဲ့မှုတဲ့နေရာတွေသွာလာမိမယ်ဆိုရင်မြေကြီးမြေစာဖွာနေတာတွေဝါယာကျိုးတတုပစ္စည်းအပိုင်းအစတွေစပတ်ဆာယာအသုံးဆောင်တွေလို့မတင်ကားဆရာတွေတွေ့ရင်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေရှိနေတတ်တာကြောင့်ချက်ချင်းရက်ပြီးတေလန်းလာခဲ့တဲ့ခြေလန်းများအားကောက်ပြီးလာယာလန်းအတိုင်းပြန်လျှောက်ပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေကိုတွေ့မိမယ်ဆိုရင်တခြားသူတွေသတိထားနိုင်ဖို့အနည်းပတ်ဝတ်ကျင်မှာမိုင်းရှိတယ်ဆိုတဲ့သင်ခင်သားအတူမဟုတ်ဆိုင်းဘုတ်တွေကိုပြုလုပ်ပေးပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပစ္စည်းတွေကိုတွေ့မယ်ဆိုရင်ထိတွေ့ကင်တွယ်ခြင်းလုံးဝမပြုလုပ်ပါနဲ့ပောက်ကွဲစေနိုင်တဲ့ပစ္စည်းတွေကိုတစုံတစ်ခုနဲ့ပြစ်ပေါက်တာတွေမပြုလုပ်ပါနဲ့အထူးသဖြင့်ကလေးငယ်တွေဆောက်ကစားခြင်းမပြုလုပ်မိစေဖို့မိဘတွေအနေနဲ့တတိထားသားမြေပါပောက်ကွဲစေတတ်တဲ့တဏှာဖြစ်ဖွယ်ပစ္စည်းနဲ့ညင်မြုပ်မိုင်းတွေကိုတွေ့ရင်သဆိုင်ရအာနာပိုင်းကာကွယ်ရေးတပ်ဖွဲ့တွေကိုအသိပေးအကြောင်းကြားပြီးလိုအပ်လျင်ရှင်းလင်းပေးဖို့အကူအညီတောင်းခံပါဂရင်းနီပီအတွင်းဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကိုကနနာဝတီ Times Application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ။ဂရင်းနီသတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်းဂရင်းနီပီတွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနနာဝတီ Times Application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube Channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကိုဂရင်းနီပီတွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာThank you.
ဒီနေ့ဆနေရည်ဒီအတွက် Kitchen Fan မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်လေးကိုနားဆင်ခဲ့ကြရတာပါ Kitchen Fan ကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ် Greeny ပြည်သူပြည်သားအားလုံးတောကကင်းဝင်ပြီးဘင်ကင်းလုံးချုံကြပါစေလို့ Kitchen Fan အဖွဲ့သူပတ်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင်ကျမပုံညာပါ